မင်္ဂလာပါရှင်78 TV 7 PM News ရဲ့ဓာတ်ထုံးလုံးမကနေဒီကနေ့အတွက်ထူကြတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုဆ ूज ပြီးတော့တင်ဆက်ပေးပါမယ်။ကျွန်မထက်ထိုင်ရောင်းမှဥဆုံးအနေနဲ့ဒေါအောင်ဆန်းစုကြည်ရဲ့ကော်မူခီးစဉ်ရွှေဆိုင်ဖို့မရှိသေးဘူးဆိုတော့သတင်းကိုတင်ဆက်ပေးပါမယ်။နိုင်ငံတော်ရဲ့အတိုင်းအမြန်ပို့ကိုဒေါအောင်ဆန်းစုကြည်ရဲ့ရန်ကုန်ကခြံမှတ်94မှာ COVID-19 လ ून ာတွေ့ခဲ့ရပေမဲ့ ကုံမှမလုံးမဲ့ပါတီအောင်နိုင်ရေးစိုင်းပုတ်ထောက်ဝဲကိုရွှေ့ဆိုင်မှုမရှိသေးတဲ့အကြောင်းဒီချုပ်ပါတီရဲ့ဗဟုအလုံးမှုဆောင်ဒေါက်တာမြွန်းညွန့်စီကနေပြီးတော့သိရပါရယ်ဒီကနေ့ခြံမှတ်54မှာတွေ့ရတဲ့ကိုဗစ်လူနာဟာခြံထဲမှာအုတ်ချမှုပိုင်းကိုတဝင်းယူသူဖြစ်ပြီးတော့ကော့မှုစာတီဖြစ်တယ်လို့လည်းဆိုပါတယ်ဒေါအောင်စန်းစွတ်ကြီးဟာမဲဆွယ်စည်းရုံးခွင့်စတင်ခွင့်ပြုတဲ့စက်တင်ဘာ10ရက်မှာကုံမှမှပြုလုံးမဲ့ပါတီအောင်နိုင်ရေးစိုင်းပုတ်ထောက်ဝဲကိုတက်ရောက်ဖို့ရံကုန်ကိုလာရောက်ဖို့ရှိနေရပါ ကနောင်ကတော့ဒီကနေ့မှလာရောက်ဖို့ရှိတာလို့ဒေါက်တာမျိုးညွန့်ကဆိုထားပါရယ်။ဒါပေမဲ့အခုတော့ဒေါက်ဆန်းဆုကြည်ရန်ကုန်ရောက်ရင်နေထိုင်ရာခြံထဲမှာပိုးထွေလူနာတွေ့ရတာလည်းဖြစ်ပါရယ်။ဒါကြောင့်ဒေါက်ဆန်းဆုကြည်ရဲ့ရန်ကုန်ခီးစဉ်ကိုရွှေ့ဆိုင်းဖို့ရှိမှရှိမေးမြန်းရမှာတော့လက်တလောအချိန်တည်းရွှေ့ဆိုင်းမှုမရှိသေးတဲ့အကြောင်းနဲ့အရေးကြီးတဲ့ပုံပုဖြစ်တဲ့အတွက်ရန်ကုန်ရောက်တဲ့အခါမှဘယ်မှာတည်းခိုမလဲဆိုတာကိုပြောလို့မရတဲ့အကြောင်းဒေါက်တာမျိုးညွန့်ကဆိုပါရယ်။ ဆယ်မှတ်94ရဲ့ကပိုးထွေလူနာကိုဖောက်ကြီးစေယံကိုပို့ဆောင်ထားပြီးတော့သူနဲ့ထိတွေ့မိသူ6ဦးကိုလည်းကွာရန်တင်းထားရှိလိုက်ပြီလို့သိရပါတယ်။ဒေါ ን ဆန်းဆုကြည်ဌန်ကိုပို့ကုဆက်မှုမရှိသေးဘူးအတွက်တွေ့ဆောင်မဲ့သူတွေကိုတော့ယောဂကုဆက်ခံထားသူဟုံမဟုတ်စိစစ်သွားမှာဖြစ်တယ်လို့လည်းဒေါက်တာမြို့ညွန့်ကဆိုထားပါတယ်။ဒေါ ን ဆန်းဆုကြည်ကတော့အောင်းနောင်ရေးဆိုင်းပုတ်ထောင်ဝဲကိုပြည်သူတွေကလာရောက်ကြမဲ့တည်ငးကြပဲမဲ့လူစုလူဝေးမဖြစ်ပွားအောင်နဲ့ယောဂကုဆက်မှုကိုကာကွယ်တဲ့အနေနဲ့ကောက်မှုကိုမလာကြဖို့မြေတာရက်ခံထားပါတယ်။ အခုဆက်လက်ပြီးတော့စတေရဟုံမြွနယ်တွေကနေမန္တလေးကိုလာမဲ့သူတွေကွာရန်တင်းဝင်ရမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြည်ဝင်ကူးဆက်မှုဖြစ်ပွားနေလို့နေမှာနေထိုင်ကြဖို့အမိတ်ထုတ်ထားတဲ့မြွနယ်တွေမှာနေထိုင်သူတွေမန္တလေးကိုလာရောက်မယ်ဆိုရင်ကွာရန်တင်းဝင်ပြီးတော့ဓာတ်ခွဲစစ်ဆေးမှုခံရရမယ်အစီအစဉ်တွေကိုတိုင်းအစိုးရအဖွဲ့ကဒီကနေ့မှထုတ်ပြန်အသိပေးလိုက်ပါရစေ။ နေမှာနေဖို့အမိတ်ထုတ်ထားတဲ့မြွနယ်တွေကတော့ရခိုင်ပြည်နယ်ကမြွနယ်အလုံးရန်ကုန်ကတင်ငမ်းကျွန်းအင်းစိန်မြောင်းကလားတာဂိတလှိုင်းပစွန်တောင်နဲ့မင်္ဂလာတောင်မြွနယ်တွေပဲဖြစ်ပါတယ်ဒီမြွနယ်တွေကနေမန္တလေးကိုလာမဲ့သူတွေဟာဘလို့အကြောင်းကိစ္စကြောင့်ဖြစ်စေနေထိုင်တဲ့ဒေသရဲ့နေထိုင်ကြောင်ထောက်ခံချက်တွေယူလာမှာလည်းဖြစ်ပါတယ် တပြိုင်မန္တလေးတိုင်းကိုရောက်လာရင် quarantine center တွေမှာ၁၄ရက်နေထိုင်ရမှာဖြစ်ပြီးတော့ဓာတ်ခွဲစစ်ဆေးမှုအပြည့်အဝပို့မရှိရင်နောက်ထပ်၇ရက်ထပ်နေပြီးမှမန္တလေးတိုင်းနယ်ကိုဝင်ခွင့်ပြုမှာဖြစ်တယ်လို့လဲသိရပါဗျ။မန္တလေးတိုင်းအစိုးရရဲ့ဌာနဆိုင်အရတွေကလာရောက်ဖို့အကြောင်းကြားစာနဲ့လာတဲ့သူတွေကတော့ quarantine ၇ရက်သားနေရမှာဖြစ်ပြီးဓာတ်ခွဲစစ်ဆေးမှုတစ်ကြိမ်ခံရရမှာပါ။အဲဒီနောက်ပို့မတွေ့မှာပဲသတ်ဆိုင်ရာနေရီကိုတွားရမှာလို့ပါရှိပါဗျ။နေမှာပဲနေဖို့အကျုံးဝင်တဲ့မြို့တွေကလာတဲ့သူတွေကိုတော့ တခွဲစစ်စေးကနဲ့ကွာရန်တင်းဝင်နေချင်းကုန်ကြရေးတွေကိုကြာခံမှဖြစ်တယ်လို့လဲသိရပါရယ်နောက်ထပ်အနေနဲ့တင်ငမ်းကျုံကစုံမသွားတဲ့ကိုဗစ်လူနာဟာတိုက်ကဆန်병 viện ထဲက beding hall ထူဖြစ်နေရဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါရယ်တင်ငမ်းကျုံစံပြစေးဥမာကုတမှုခံယူရင်းနဲ့စုံမသွားတဲ့ကိုဗစ်19လူနာအမျိုးသမီးဟာတိုက်ကဆန်병 viện ထဲမှာ beding hall ထဲတူလို့သိရတဲ့အကြောင်းတင်ငမ်းကျုံမျိုးနဲ့တိုင်လှတော့ကိုစလဲဥနေဖုံးလက Facebook ကနေတဆင့်အသိပေးထားပါတယ် ရီလုနာဟာအသက်68နှစ်ရှိပြီဖြစ်ပြောစံပြလေးလံလိမ့်စာပိတ်ထားဗိမဲ့ခြိုက်ကစံဖျားဝင်းထဲမှာဘေးရင်ဟောတဲ့သူလို့သိရတဲ့အကြောင်းဆိုထားပါဗါးဒါဗိမဲ့ဖျားကပိတ်ထားပြီတော့ဟောကန်လဲပိတ်ထားလို့ထိဆက်သူမျက်များဆဆမရှိနိုင်တဲ့အကြောင်းယူဆရတယ်လို့လည်းရေးသားထားပါသေးရီလုနာဟာပြင်းထန်အဆုံရောက်ယောဂကြောင့်ရုတ်တရက်အသက်ရှူလန်းချောင်းပျက်စီရနာရာရှိကြောက်ကပျက်စီရနဲ့စီးယူယောဂအခန့်ရှိတာကြောင့်ဖြစ်တယ်လို့လည်းကျမ်းမာရေးဝင်းကြီးဌာနကဆိုထားပါဗါး ပြည်တွင်းကူးစက်မှုပြန်တွေ့ရတဲ့နောက်ရန်ကုန်တိုင်းမှာတင်ငမ်းကျွမျိုးနယ်ဟာကိုဗစ်လူနာအထွတ်မြတ်ရဲ့မြို့နယ်ဖြစ်နေပါဗျ။ဒီကနေ့မနေ့ကျမ်းမှယဉ်ကြီးဌာနကထုတ်ပြန်တဲ့ကိုဗစ် -19 လူနာသစ်စီးရင်မှာရန်ကုန်တင်ငမ်းကျွန်းက၃၁ဦးဖြစ်ပါတယ်။အဲဒီလူနာသစ်၃၁ဦးဟာလူနာအမှတ်965နဲ့ထိပ်တွေ့မိသူက၁၀ဦးပါပြီးတော့ခြံနဲ့၃ဦးကရောမျိုးစစ်စုံကဝန်ထမ်း၂ဦးဖြစ်တယ်လို့သိရပါဗျ။လရှိချိန်ထိတော့တင်ငမ်းကျွန်းမြို့နယ်တွင်ကပိုးရစ်လူနာဟာ၅၉ဦးထိရှိလာပြီလေဖြစ်ပါတယ်။ အခုနောက်ဆုံးအနေနဲ့ကတော့ရေခဲမှန်ပုံးနဲ့အချင်းကြအောင်မတ်တည့်ရက်ပြီးတော့ကမ္ဘာစံချိန်တင်ခဲ့တဲ့အမျိုးသားရဲ့အချောင်းကိုတင်ဆက်ပေးချင်ပါတယ်။ဩစတြေးလျနိုင်ငံကကစားသမားတယောက်ဟာရေခဲတွေဖြှိထားတဲ့မှန်ပုံးထဲမှာအကြဆုံးငွေရနိုင်တဲ့ကမ္ဘာစံချိန်သစ်ကိုတင်နိုင်ခဲ့ပါတယ်။စတိတ်မောင်ငါရက်ကဩစတြေးလျနိုင်ငံမစ်မြူမှာကမ္ဘာစံချိန်သစ်တင်မှုအတွေ့ဂျိုးဆက်ကိုဘရဲကကြိုးစားခဲ့ပြီးတော့မြူခန်နီကစူပေါင်းပြီးတော့အပိတ်ခဲ့ကြတာပါ။အသက်42နှစ်အရွယ်ကိုဘရဲဟာရေကူးဝတ်စုံဘောင်းမီတို့ကိုဝတ်ဆင်ပြီးတော့ ရီဂဲရီထိထားတဲ့မှန်ဘုံထဲမှာ2နာရီ30မိနစ်နဲ့58စက္ကန့်တိတိရက်နေခဲ့ပါဗျ။သွားချင်းနောက်เสียကဘာစံချင်းအတွက်ကိုဗရဲကျိုးစားနေတဲ့တက်လျှောက်လုံးမှာဂျမ်းမာရီပညာရှင်တွေကလည်းသူ့ဘေးမှာနေပြီးတော့စောင့်ကြည့်နေခဲ့ပါဗျ။ကိုဗရဲဟာလက်နှက်ဖက်ကိုရှင်ဘတ်ပေါ်ရှေ့ရက်သားတင်ထားပြီးတော့ပခုံးထီအောင်မြုပ်နေတဲ့ရီဂဲရီကြောင့်မှမတ်တက်ရက်နေခဲ့တာလဲဖြစ်ပါတယ်။ သူဟာရီခဲဘုံနေကြမှာအကြဆုံးရှက်နေနိုင်တဲ့အရင်ကဘာစံချိန်ဟောင်းဖြစ်တဲ့2ນາ2 1မိနစ်နဲ့48စက္ကန့်ထက်ချော်လွန်အောင်စွမ်းဆောင်ပြခဲ့တာလည်းဖြစ်ပါတယ်စံချိန်ဟောင်းရဲ့ပိုင်ရှင်ကလည်းသူကိုယ်တိုင်ပဲဖြစ်တာပါသူကိုယ်သူတန်ရရှိခဲ့ပေမဲ့ရီမန်းကျအောင်ရင်းတဲ့ဒီအိုင်အွန် site ပြီးတော့အဆုံးတတ်နိုင်ခဲ့ကြအောင်အေးအဒန်ကတော့ပြောပြတက်တော့အောင်ဖိစီးခဲ့ကြကြောင့်ကိုဘရဲကသူ့ရဲ့အတွေ့အကြုံကိုပြောပြသွားခဲ့ပါသေးတယ် 78 TV 7 PM News ရဲ့ဒါရိုက်တာလို့မှုကလည်းဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစူးစိုက်ပြီးတော့တင်ဆက်ပေးကြတာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ပါတယ်ရှင်